စိတ်ကတည်းပေါ်ရီလိုရှိနေတာစိတ်ညစ်စရာဘလို့ရောအေးမြပြီးချက်ချင်းစိတ်ဝင်နိုင်တဲ့အပြင်၆နာရီကျော်တင်းပြတ်နေမဲ့အထက်တဲသားတွေပူးကနေကြအမြဲဆွဲဆောင်မှုပိုရှိစေမှာ Masuri Floral Perfume Body Lotion ပါ Masuri ဒီမှာတကူတော့တေးရပန်နှစ်ခုထွက်ချီထားတယ်။ဆိုတော့ခင်စုစုနိုင်ဟာသူ့ရဲ့တတိယမြောက်အပန်ကိုလည်းပြင်ဆင်နေပါပြီ။ဒီတတိယမြောက်အပန်ထဲမှာပါမယ့်ငိုပါနဲ့တော့တခြင်းကိုသူကမွနိလက်ဆောင်နေနဲ့အွန်လိုင်းမှာတင်ပေးထားခဲ့တဲ့ကြောင်းပြောပြခဲ့ပါရယ တရီဟာခုနောက်ပိုင်းစာသားတွေကိုပါခန်းစားလာကြတဲ့အတွက်တတိယမြောက်အေဗန်ထဲမှာသချင်းပုံစံနဲ့စာသားတွေကိုပြည်သက်ခန်းစားလို့ရတာမျိုးတွေထည့်ထားတယ်လို့လည်းပြောပါတယ်လည်းမျိုးစုံပါတယ်။တော်တော်များများတော့ကြဲကွက်တစ်ချင်းလေးတွေပေါ့ဗျာ။ပြိတ္တတွေကလည်းများများလည်းစာသားပတ်ပေါ့နော်။စာသားပတ်လေးတွေကိုကြိုက်လာကြတယ်။ဒီစာသားတွေရောမှာပါအရင်ခံစားလာတဲ့အခါကျတော့ဒီနိုင်ဒီ music style ကိုလည်းပုံစံပြောင်းစလို့ပဲစာသားရဲ့ချိန်နဲ့တကယ်ပြိတ္တတွေကြိုက်မဲ့အဲဒီကဲတော့တစ်ချင်းလေးတွေပေါ့နော်။အရင်ဘယ်လိုပြောမလဲ AF ဖြစ်တဲ့ချင်းလေးတွေပေါ့အဲ့အားလေးတော့ထင်တာပေါ့။အားလုံးပဲချစ်သူတွေအကုန်လုံးလည်းပြည့်ရှင်ကြပါစေ။ FA တွေအားလုံးလည်းပြည့်ရှင်နိုင်ကြပါစေ။တို့အားလုံးကိုအားလုံးပြည့်ရှင်ပါစေလို့ဆုတောင်းပေးပါရစေ။